โอเคအခုကျွန်တော်ကကိုပိုင်းစထရက်ချာတာတစ်ခုတီးဆောင်မတီးဆောင်ပေမဲ့ဆိုတည်တဲ့အချက်ချက်ကျွန်တော်ပြောပြမယ်ကျွန်တော်ရေးတာလိုရလေးပဲ ng if condition က true ဖြစ်ခဲ့တယ်ဆိုရင် hello permit developer ကိုဖြည့်ထုတ်မယ်ဒါ angular ရဲ့ black sugar mechanism ပေါ့တော့မဟုတ် sweet sugar mechanism လို့ခေါ်တာပေါ့ sugar mechanism က mechanism ဆိုတာတကယ်တမ်းနောက်မှာ angular ဘယ်လိုပြန်ရေးလိုက်လဲဆိုတော့ဒီ condition ကိုစစ်တယ်စစ်ပြီးတော့ template တစ်ခုတီးဆောင်တယ်ပေါ့မှာတီးရပြန် template တစ်ခုဒီ template ကကျွန်တော်ဟိုဝိတ္တိဟိုက်တယ်လုံးဝမပါဘူးသူကဟို container တစ်ခုလိုပဲလေနော်အဲ့မှာကျွန်တော်ဘာစစ်လဲဆိုတော့ angular if အကဲ ng if အကဲရာဘာဖြစ်ခဲ့ရင်လဲ condition လာမှန်ခဲ့တယ်ဆိုရင်အဲ့ဒါဆိုကျွန်တော်တို့ကဒီ hello bar miss developer ကိုဖြည့်ထုတ်အောင်ဟုတ်တယ်မလားအဲ့ဒါဆိုကျွန်တော်တို့က div တစ်ခုတည်ဆောက်တယ်ပြီးတော့၎င်း div ထဲမှာ hello bar miss dbr developer ကိုဖြည့်ထုတ်ပြီးရယ်ဟုတ်ပြီနော်အဲ့တော့တကယ်တော့ရေးလိုက်တာတော့ sugar mechanism နဲ့ကြည့်လိုက်ရင်ဒါလေးကကုန်လေးရှင်းပြီးတက်ဟုတ်တယ်မလားတကယ်တော့နောက်ကဒီ angular ပြန်ရေးတာကဒီ template နဲ့ပြန်ရေးတာပေါ့ဟုတ်တယ်မလားအဲ့ဒါဆိုဒါအောင်မဆူသဘောပေါက်ထားလို့လို့လေကြီးလိုက်ရင်တော့ဒီတိုင်းတကယ်နောက်မှာအလုပ်ဖြစ်သွားတာဒီတိုင်းပေါ့အခုကကျွန်တော် h3 တက်နေဆို div လောက်မှာမဟုတ်ကျွန်တော် h3 တက်နေဒီလိုလေးရေးသွားတာပေါ့ angular ကနော်ရပြီနော်အဲ့တော့ ng if ဆို template တစ်ခုဖန်တီးပြီးတော့အကောင် template က condition ကိုစစ်တယ်မှန် template ထဲအလုပ်ကိုလုပ်လိုက်တယ်မမှန်မလုပ်ဘူးအဲ့မဒီတိုင်းရေးတာကကျတော့ code တွေများပြီးတော့တိတ်မလာဘူးပေါ့ဒီတိုင်းကျတော့ sugar mechanism နဲ့ share ပြီးတော့ style ပို့ကြပြီးလွယ်သွားတာပေါ့အဲ့တော့ core structure diagram တစ်ခုတည်ဆောင်မယ်ကျွန်တော်တို့ကဒီကောင်ကဒီ ng if ကကျတော့ condition true ဖြစ်နေအလုံးလောက်တာအခုကျွန်တော်တို့က core structure diagram တစ်ခုတည်ဆောင်မယ်၎င်းကကျတော့မဖြစ်ခဲ့ရင်အလုံးလောက်မှာဥပမာ true ဖြစ်နေမှာဥပမာအကယ်၍များ true ဖြစ်ခဲ့ရင်ကျွန်တော်တို့ကကျတော့အကယ်၍များ true မဖြစ်ခဲ့ရင်အလုံးလောက်မယ်ဆိုတော့ကျွန်တော်တည်ဆောင်မယ်နော်အဲ့တော့ကျွန်တော်တို့ကလာပြီးတော့ directive တစ်ခုတည်ဆောင်မယ်ဆိုတော့ ng generate directive နာမည်ကတော့ကျွန်တော်တို့ကmsar တိန်းလို့ပေးလိုက်မယ် certain msar တိန်းလို့လည်းပေးလိုက်မယ်ဟုတ်ပြီနော် msar တိန်းတော့မတည်ကြခဲ့ရင်ပေါ့ဒါပေမဲ့ဒီကောင်တော့ style တော့တိတ်မမိဘူးဒါပေမဲ့ဒီတိုင်းပဲမှတ်ထားမယ်နော်မေးစို့ clear ဆိုပြီးတော့ကျွန်တော်တို့ဘာလုပ်မလဲ git add or ဆို git ကိုအားလုံးထည့်မယ်နောက်တစ်ခေါက် clear လုပ်ပြီးတော့ ng serve ကိုပြန် run ထားမယ်အဲ့ဒီအချိန်မှာကျွန်တော်တို့ဘာပေါ်လာမလဲဆိုတော့ကျွန်တော်တို့ရဲ့ msar တိန်းဆိုတဲ့ header ကောင်လေးပေါ်လာပြီအဲ့မှာကျွန်တော်တို့ specification file တစ်ချက်ဖြတ်လိုက်ဒါဆိုရင်ကျွန်တော်တို့ဒီဆောက်ခဲ့တဲ့ msar တိန်း directive ဒီမှာပေါ်လာပြီ bn msar တိန်းเนาะအဲ့တော့လောလောဆယ်ကျွန်တော် compile လုပ်နေတယ် compile လုပ်ပြီးွားရကျွန်တော်က set နေเนาะ okay ကျွန်တော်စဉ်းစားတဲ့အဖြေကကြောင်းပြန်တော့ကြောင်းပြန်ဖြစ်နေတာဘာကြောင့်လဲဆိုတော့ကျွန်တော်က false ဆိုပေါ်ပြမယ် true ဆိုမပေါ်ပြအောင်ဒီ ng if ကကြာ true ဆိုပေါ်ပြမယ် false ဆိုမပေါ်ပြအောင်ဟုတ်တယ်မလားအဲ့တော့ကျွန်တော်နှစ်ချက်လို့ရနံပါတ်1အချက်ကကျွန်တော်တို့ကဟဲ့ဒီလိုမျိုး template တို့ reference တစ်ခုလို့ template reference ပြီးတော့ကျွန်တော်တို့ဟဲ့ဒီ view ရှိရနေရာကိုဘယ်နေရာမှာပေါ်ပြမယ်ဆိုဒီ view ဒီ container မှာ view container မှာတဲမှာပေါ်ပြမှာဟုတ်တယ်မလားအဲ့တော့ view container reference template reference ကျွန်တော်နှစ်ခုလို့အဲ့ဒီမှာ live private ဆိုရ tmp tmp ref ဆိုပြီးတော့ tmp late template reference ကို import လုပ်တာပြီးရင်ကျွန်တော်က view container ရဲ့ view container ရဲ့ reference ကိုလည်းကျွန်တော်ယူမယ်အဲ့တော့ view container container ရဲ့ reference ကိုပါယူထားလိုက်ဒီ view container view container reference ကဘာကြောင့်လိုရလဲဆိုရင်ကျွန်တော်ကဟောဒီမှာဒီဘယ်နေရာမှာပေါ်ပြမှာလဲဆိုတော့ကျွန်တော်အခုဒီမှာ ng if နဲ့စင်ဒီ ng if ရှိတဲ့ဒီနေရာမှာပေါ်ပြရမှာဟုတ်တယ်မလားစစ်ဆေးလိုက်မယ် condition ကိုစစ်ဆေးလို့အောင်လဲဆိုရင်လည်းဒီ h3 ရဲ့မှာ h3 ရဲ့မှာပေါ်ပြမှာမအောင်ဆိုလဲ h3 မအောင်ဆိုရင်တော့ h3 မှာမပေါ်ပြဘူးပေါ့ပေါ်ပြတာမပေါ်ပြတာကိုဒီ view container ထဲမှာထည့်မလားမထည့်ဘူးလားရှိုးမလားမရှိုးဘူးလားနဲ့တတ်မှတ်တာဒါကြောင့်မို့အဲ့ view container ကိုကျွန်တော်တို့ကလိုတယ်ကျွန်တော်တို့အောင်မြင်သွားခဲ့ရင်ကျွန်တော်ကဘာလုပ်မှာလဲဆိုတော့ဟောဒီလို template လေးတစ်ခုတည်ဆောက်မှာပေါ်ပြရမယ်ဆိုရင်အဲ့ template လေးကဒီ reference ကအဲ့ဒီ template လေးကိုကျွန်တော်တို့တည်ဆောက်ဖို့အတွက်လိုတာအဲ့တော့ကျွန်တော်တို့ကအောင်ခဲ့မှားခဲ့ကျွန်တော်တို့ကအခုဒီ MSR တိန်းနဲ့လောက်တာအောင်တော့မှားခဲ့တယ်ဆိုရင် hey view container လေးကို hey template reference လေးထည့်ပေးလိုက်အောင်လေပါ့မလားအဲ့တော့ပြင်ပ true လား false လားကိုကျွန်တော်လက်ခံအောင်မယ်ဒီအတွက်ကြောင့်ကျွန်တော် import ဆိုပြီးတော့ import မှာကျွန်တော်ဒီတစ်ခါကြတော့ import ကိုတစ်ခါလဲ import လုပ်ထားမယ်ရင်းနှီးငန်းတာလို့မိပါဆိုလို့ပြီးရင် import set ဆိုပြီးတော့ MSR တိန်းကိုကျွန်တော်စက်တင်ချမယ်ဒီ MSR တိန်းကိုခေါ်တဲ့ခါကျရင်ကျွန်တော်တို့က true လား false လားပေးနေမှာဟုတ်တယ်မလားအဲ့တော့ condition တစ်ခုပေါ့အပီအိုအရင် boolean data type နဲ့ condition တစ်ခုပေးလိုက်မယ်၎င်း condition မှားခဲ့ကျွန်တော်မှားခဲ့မှကျွန်တော်ကပေါ်ပြချင်တယ်မလားဟုတ်တယ်မလားမှားခဲ့ဆိုရင် dis.view container reference. ဆိုပြီးတော့ကျွန်တော်က create embedded view လို့ပြောတယ် embedded view တစ်ခုတည်ဆောက်မယ်ဘယ်ထဲမှာလဲကျွန်တော်တို့က hey view container ဖြစ်တဲ့ဒီထဲမှာ h3 ရဲ့အထည်ဒီနေရာပေါ့အဲ့မှာ view container တစ်ခုတည်ဆောက်ပြီးတော့
H3 က view good နေတာပဲလေနော်အခုဒီမှာတိဆောက်မယ်ဆိုရင် data အဲ့ view good နေတာဖြစ်တဲ့ H3 အထည်ဥရောပေါ့မဟုတ်လားဘာကိုတိဆောက်မှာလဲ this.template reference tmt dmbif template reference ဆိုပြီးတော့အောက်ကကျွန်တော် template reference ကို reference ကိုတစ်ချက်ညွှန်ပေးလိုက်ဘယ်အချိန်မှာလဲ condition က false မှာဒါမှမဟုတ်ဘဲနဲ့ condition က true နေခဲ့တယ်ဆိုရင်ဒါဆိုတော့ကျွန်တော်တို့က view ကိုနေတာ reference ကိုခေါ်ပြီးတော့ clear ဆိုပြီးတော့တကယ်လို့တမိုးထည့်ထားခဲ့ဖြုတ်ချလိုက်မယ်မရှိရှိရှိဖြုတ်ချလိုက်တော့ clear လောက်လည်းမရှင်းထုတ်လိုက်မှာမပေါ်ပြအောင်ပေါ့နော်အဲ့လိုပြောလိုက်တာအဲ့တော့ဒါလေးကိုမိတ်ဆွေတို့တော့ပေါ့မယ်လို့ထင်တယ် input က boolean တစ်ခုခုလာမယ်အဲ့ boolean လာတဲ့ boolean မှာကျွန်တော်အသုံးပြုပြီးတော့ false ဆိုရင်ပေါ်ပြမယ် true ဆိုရင်မပေါ်ပြအောင်လို့ကျွန်တော်လုပ်လိုက်တာနော် okay ကျွန်တော်က assistant ဖြစ်ပြီးရေးပြီးသွားရဲ့ဆိုလက်တွေ့လာတုံးကြည့်လိုက်မယ်လက်တွေ့လာတုံးကြည့်မယ်ဆိုတော့ကျွန်တော်ပုံစံလေးနည်းနည်းကြောက်အောင်လို့ဒီကောင်ရဲ့စန့်ကျင်ဘက် DH3 ရကျတော့ကျွန်တော်တို့က anti if ကိုသုံးထားတာ structure right တဲ့သူကကျတော့ကျွန်တော်မှန်အလောက်လောက်တာเนาะ this where show one condition is true လို့နော်ဟုတ်ပြီနော်ဒီကျွန်တော်တို့အခုလေ့လာမှာကျွန်တော်တို့ရဲ့ကိုယ်ပိုင် directive clear ကြတော့ this okay this where show one ဘယ်လိုပုံမှာ one လဲဘယ်လိုရေးထားလဲတပည့်ချင်း one condition is false ကျွန်တော်တို့ကကျတော့ condition false မှာအလောက်လောက်မှာဟုတ်ရမလားcondition form အလောက်လောက်မယ်ပြီးရင်ကျွန်တော်က h3 နဲ့ပြောင်းပြန်ပြန်လုပ်ထားလိုက်မယ် develop develop b a develop b u r m e s b a m e s လို့ဟဲ့ l o a g n လို့ဟဲ့နော် okay အဲ့တော့ကျွန်တော်တို့ကဒီမှာကျတော့ကျွန်တော် anti if သူကကျတော့ condition true ရင်ဒီစာသားဖော်ပြလိုက်မယ်ကျွန်တော်တို့ကကျတော့ဘာလဲကျွန်တော်တို့ရဲ့ direct delay ဘာလဲဆိုတော့ဒီမှာကျွန်တော် answer တိတ် bm answer တိတ်ပေါ့နော်ဒီမှာလည်းကျွန်တော် bm answer တိတ်လို့ပြောင်းထားမယ်နောက်မှသူဒီကောင်က setting လို့ကျွန်တော်ကိုကြောင်းတောင်းလုပ်နေမှာဆိုတော့နော် bm answer တိတ်လို့ပြောင်းထားပြီဒီမှာကျွန်တော်ကdirect ကျွန်တော်ရဲ့ structure တိုင်းတဲ့ bm answer တိတ်လို့ထည့်ထားမယ်သူကဘယ်ပုံမှာမူတည်ပြီးတော့သူ input ပို့ဝင်မလဲဆိုတော့ condition ပုံမှာမူတည်ပြီးတော့ရပြီနော်အဲ့တော့ကျွန်တော်တို့ condition က true ဆိုရင်တကယ်လို့ဒီ condition ပေါ့ဒီဘက်မှာကျွန်တော် assign လုပ်ထားတဲ့ c1 con condition က true ဆိုရင်ဒီမှာကျွန်တော် true ထားလာမယ်နော်အရင်ဆုံးစစချင်းအဲ true ဆိုရင်ဘာဖြစ်မလဲဆိုတော့ဒီကဘာ hello bamis developer ကိုပေါ်ပြရမယ်အဲ condition true ရင် hello bamis developer ကိုပေါ်ပြနေတဲ့အချိန်မှာကျွန်တော်တို့ရဲ့ false မှာပေါ်ပြရမယ်ဆိုတော့ဒီမှာအောက်ကကျွန်တော်တို့ရဲ့ဒီ bamis developer hello ကကြတော့ပေါ်ပြနေမှာမဟုတ်ဘူးနည်းနည်းရှင်းအောင်လို့ကျွန်တော်အောက်တီကိုနည်းနည်းခြားလိုက်မယ်ဒီကောင်ကလည်းကျွန်တော်အောက်ကိုနည်းနည်းလေးဆင်းလိုက်မယ် okay နှစ်တုပ်ခွဲလိုက်မယ်ဒီကောင်ကတုပ်နော် okay ဒီကောင်ကကျတော့တုပ်ပေါ့ဟုတ်အောက်ကိုခြားထားလိုက်နော်အဲ့တော့ဒီမှာကျွန်တော် tab လေးပါတစ်ချက်လောက်ပုံနိုင်မှာလို့ပေါ့တွင်းနေတဲ့ style လေးဖြစ်သွားနော် okay အဲ့တော့ဒီ condition true နေတဲ့အချိန်မှာ hello bamis developer ကိုပေါ်ပြမယ်အဲ့ဒီ condition ကတခုတည်းပဲเนาะကျွန်တော်တို့မိကိုတာ debug လောက်တာဒီ condition ကတခုတည်းပဲအဲ့တော့ true နေတဲ့အချိန် hello bamis developer false နေတဲ့အချိန်မှာတော့ကျွန်တော်တို့ရဲ့ developer bamis လို့ဟဲလို့ပြမယ် okay နော်လက်တွေ့ကြောက်ကြည့်ကြည့်အောင်အဲ့ဒါဆိုရင် this will show one condition is true true ဖြစ်နေတဲ့အချိန်မှာပြမယ် hello bamis developer ကိုပြတယ် false ဖြစ်ရင်ပြမယ်ကျွန်တော်တို့ရဲ့အောက်ကစာတောင်မပြအောင် false for ပါလဲ false နော် false okay ကဲနော်ရပြီနော်အဲ့တော့ကျွန်တော် condition ကိုပြောင်းပြန်ပြန်လုပ်ကြည့်အောင် condition ကိုကျွန်တော်က false false ဆိုရင်ဘာဖြစ်သွားမလဲကျွန်တော်အောက်ကကျွန်တော်ရဲ့ bamis developer local ကိုပြတယ်အပေါ်မှာပြရမယ်ကျွန်တော် hello bamis developer ကိုမပြရဘူးမေးစုပူပစ်တိုင်းမိချင်းကျော်ဒီမှာလာပြီးတော့အန်တီကစ်ကလေးတစ်ခုထည့်လိုက်ပြီးပတ်တန်တစ်လုံးနဲ့ BUT တိုင်းပတ်တန်ပတ်တန်မှာကျွန်တော်တို့ကchange change c1 တိုင်းတိုင်းဝင် condition လို့ပြောလိုက်မယ်သူ့ကို click နှိပ်ရင်ကျတော့ကျွန်တော်တို့ MG ရဲ့even by name ပေါ့ဗျာနော် even by name နဲ့ကျွန်တော်ဘာကိုခေါ်မလဲဆိုတော့ကျွန်တော်တို့ရဲ့ condition equal condition equal ဆိုပြီး assign လုပ်မယ် not c1 call လို့နော်condition condition မဟုတ်လို့ assign လုပ်မယ် vice versa ပေါ့ on ဖြစ်နေတယ်အဲ့တော့ဒီမှာလာပြီးကျွန်တော်တို့ကဒီမှာဆိုရင် bamis developer bamis လို့ခဲ့တယ် condition ကိုနှိပ်လိုက်ရင် hello bamis developer ပြန်နှိပ်လိုက်ရင် developer bamis လို့ခဲ့ condition ကိုနောက်ခေါက်ပြန်နှိပ်လိုက်ရင် hello bamis developer စသဖြင့်ဒီ condition အပြောင်းလဲပုံမူတည်ပြီးတော့ကျွန်တော်တို့က on off ဖြစ်နေတာမျိုးတွေ့ရနိုင်မယ်ဒါပါဘာလို့ပြောလဲဆိုတော့ကျွန်တော်တို့အသုံးပြုတဲ့ structure data တွေကောင်းကောင်းအလုံးလုံးတယ်ပေါ့နော်အခုတော့မစ္စတာကိုကျွန်တော်ကလမ်းဖွင့်ပေးလိုက်တာပေါ့ဒီနေရာတွေကကျတော့ angular နဲ့ပတ်တိုင်နည်းနည်းပို့ပြီးလေ့လာလာပြီအာ library တွေပါပြန်ရေးလို့ရလာပြီပေါ့ဒါပေမဲ့အမြင့်ကြီးတင်လာလားဆိုတော့လည်းမဟုတ်သေးဘူးဒါကကျွန်တော်တို့ကပါလေစပြီးလမ်းစဉ်လေးပေါ်ပြပေးတာကျွန်တော်ဘယ်လိုလုပ်တင်လဲဘယ်လိုလုပ်ရမလဲ
တထွက်လေးကောင်းချစ်ချင်းမမိတ်ဆွေတို့ကစိတ်ကလက်လက်ခံမှာမဟုတ်သေးဘူးပုံမှန်ဖြစ်ကျွန်တော်တို့က PhD development လို့မိတ်ဆွေတို့ PhD developer တို့ဒါမှမဟုတ်ရင် Java developer တို့ဖြစ်နေတဲ့အချိန်မှာဆိုရင်ဒီအထူးဖြစ် PhD developer တို့Java developer ကိုဖြစ်ရင်ဒီ syntax တွေကရင်းနှီးဖို့နည်းနည်းခက်တယ် type script ကမစ်ဆူရော objective c ရလာတယ်ပဲဖြစ်ဖြစ် python ကလာတယ်ဖြစ်ဖြစ်ရင်းနှီးကနည်းနည်းပိုလွယ်နော် okay ဘာပြောကျွန်တော်ဒီတင်ကတော့ပထမပဲရက်တော့မယ်